အားလုံးမင်္ဂလာပါဗျာ။အားလုံးမင်္ဂလာပါ။ Media ရဲ့ Do you know the song ဆိုတဲ့အစီအစဉ်လေးကြိုးစားလိုက်ပါဗျာ။ဟုတ်ကျွန်မကတော့ဆောင်းဝေးရှင်မေပါ။ကျွန်တော်ကတော့အောင်ပိုင်ပါ။ဒီနေ့တကယ်ချင်းနှစ်ယောက်ကဘယ်လိုမျိုးတချင်းတွေရှင်ပြိုင်ပြီးတော့ရွေးကြမလဲဆိုတာကိုဆက်ပြီးတော့ကြည့်ရှုပေးကြပါ။ Normal City မှာဆက်ခွင့်ရတဲ့ကျွန်တော်မေ Short Talk ကတော့အမမြင့် 11 ဈေးရောင်းဝယ်ရုံမှာတော့တစ်စီမျိုးစားတင်းပေါင်းများစွာကို90ရာခိုင်နှုန်းထိရှော့စေဖြင့်ဝယ်ယူနိုင်မယ့်အပြင်သတ်မှတ်ချိန်တွင်17ရက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လည်းပါဝင်လာကြောင်း Short App ကို download လုပ်ပြီး 11 ဈေးရောင်းဝယ်ရုံမှာပါဝင်လိုက်ကြရအောင်။哈哈，对。哎，那边出队了。哈哈哈哈哈。没，你没功力，出队了哈。哈哈哈哈哈。上午来耶，可怜。哪里？啊不，上午来不？啊不，是。哈哈哈哈哈。又。နေပြီမရတော့ဘူးကွာအဲ့ဒီလေးရဲ့သမှုကလာပါပါကုကြည့်နေရလားမောင်ပါဆက်နှစ်ပုတ်ဆက်တူဝင်ရစီမသိရဲ့ဆရာရဲ့လို့ချက်ကလည်းတွေ့တဲ့ညာလို့နေလို့ Jesus the love I check on the tree the ညာလို့ဒီကဲဆိုရင်အဲ့သူ့ရဲ့တကယ်ဆိုရင်ကျွန်တော်လည်းသိနေပါလိမ့်မယ်ကြောက်ပါလားဗျာဘယ်လိုတည်နေပါလိမ့်လို့ပေါ့ပြန်သွားပြည့်လေချင်းနှစ်ပုံပါနားလည်မှုရှိတာနားလည်မှုဟာဘယ်နဘယ်နဲ့ရှိရလဲခင်ဗျာမမီရောဘူးဒီလေးမရှိဘူးမမီရောလေးမရှိပြီလေးမရှိဆုံးချမရိစတိုင်ကမောမေမောင်းလိုက်တင်ကောဒါမောရဲ့ဒါမောရဲ့ချက်မရှိနေရဗျာဩကေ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 သိတယ်အဲ့လားအော်ဘုံဒီမောကွာဒါတက်ခလုံးနေဘုံဒီမောကွာဒီနေ့ဒီနေ့ဘုရားမချုပ်ဘူးလားလားမသိဘူးအဲ့အခေါ်ရညီမကိုကိုရညီမဖျားဆူယူနာမယူစနာရဖျားဆူဘယ်စင်းလေးနေရတယ်ရှင်တို့ရတော့တော့တော့ပဲဒီမှာမဲ့လို့ကိုရင်းလိုက်တာကိုရင်းလိုက်တာဟန်နီတာရဲ့ငါအဲ့ဒါဟန်နီတာမဟုတ်ဘူးဟန်နီတာလောက်ပြောလို့မရဒါနဲ့ကောရှေတနကောရှေဘာလဲမိုးမခအိမ်မိုးမခခင်းမိုးမခခင်းအိမ်မိုးမခအိမ်မခင်းပြမိုးမခအိမ်မပြမိုးမခအိမ်မခင်းပြခင်းရအိမ်မပြမိုးမခအိမ်မခင်းပြဒါပြီးကိုကွေနေတော့လာမိုးမခအိမ်မခင်းဆွဲပြီလေ Normal City မှာဆက်ခွင့်ရတဲ့ကျင်းပေါ်မယ် Short Talk ကတော့အမမြင့် 11 ဈေးရောင်းဝယ်ရုံမှာတော့တစ်စီမျိုးစားတင်းပေါင်းများစွာကို90ရာခိုင်နှုန်းထိရှော့စေဖြင့်ဝယ်ယူနိုင်မယ့်အပြင်သတ်မှတ်ချိန်တွင်17ရက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လည်းပါဝင်လာကြောင်း Short App ကို download လုပ်ပြီး 11 ဈေးရောင်းဝယ်ရုံမှာပါဝင်လိုက်ကြရအောင်။အောင်လိုက်တောင်းပန်ပါရဲ့။တောင်းပန်တယ်။တောင်းပန်တယ်။တောင်းပန်ရော။အောင်လိုက်တော့ဘီစင်ဖွဲ့လို့ပြောတာမဟုတ်ဘူး။တောင်းပန်တယ်။ဟိုလက်လက်လက်ဒီနားမှာတော့ဟိုဒီ။အဲ့နောက်မကတ်နဲ့ဒီစင်မတူတူနားမှာလား။လက်ကိုဒီနားမှာလား။ခါတီးလုံးလားလက်တီးရလေ။ဟိုဒီနားမှာဒီနားမှာဒီနားမှာ။နန်းနန်းအာနီကတော့လက်ကိုနိုင်မှာ။ခါရအောင်လို့ပြောအမီအယောင်ဆိုးနဲ့မိခေစော်နဲ့ကိုနိုင်ဝိုင်းရဲ့အယောင်ဆိုးနဲ့ I'm only one ဝါချာလီဘူးရဲ့ဝမ်ကောဝမ်ကောဝေးအဲ့ဒါလေတချင်းကိုရတယ်ဒါမဲ့ပြောတာတချင်းကိုကြရတယ်ဒါမဲ့ဟောဒီမသိတော့သွားပြီကွာဘေးလေးပြူလေးဒါလေးလေးပြူပဲဟိုပါဗါလဲလိပ်ပြຢາດີ BOB ແດ່ອັນນີ້ຫມໍ BOB ຫມໍເລີຍປາກຸຍແດ່ຊິຫັ້ນລະງາລູຍົງລູຄືຕາດີລູແລ້ວລູໂຕລູໂຕບໍ່ກາດີມາດາແມ່ເຈົ້າລະແມ່ນວ່າເດວ່າບໍ່ວ່າຕ້ອງມາວ່າເຊາອອນໄລນ໌ລາປິວແຈງແມ່ນເຊາກວາຍແຍຈောက်ນະສໍໂຍຢູ່ບໍນໍອູຊົງດໍມາຊິຢູ່ຈောက်ນະອູຈောက်ກວາຫນາຍວ່າຕောက်ຕောက်ອັນກ້ອງແນ່ລີບໍ່ປິວເຈົ້າລະຕຈင်းສໍໂຍລູອັນກ້ອງມາແດ່ກ້ອງອັນກ້ອງຢູ່ນະແມ່ນຈາຍຫໍຍິນຈີລະແມ່ນຕາຊົ່ວຫນ້າຊົ່ວຫນ້າເອົາ
ဆိုလို့ရှိရင်ဆောင်းက5မှတ်5မှတ်အောင်ပိုင်က30 3မှတ်ဒီမျိုးကြီးတောက်ချင်လို့တမင်လျှော့ပေးလိုက်တာတော့ဝင်ခံလိုက်ပါလို့တော့ဝင်ခံလိုက်ပါလို့ရှုံးဝင်ခံရမှာပဲဝင်ခံပါတယ်ကြော်ဒါအခုနှစ်ယောက်ကတော့ပြပြပွားကြီးတို့တချင်းတွေရွေးပြီးတော့ဆော့သွားတယ်နောက်ပွဲကြလို့ရှိရင်လည်းဘယ်နုပညာရှင်တွေကလာပြီးတော့ကစားကြမယ်ကျွန်တော်တို့ဒီလိုဂျင်းမျိုးကြီးကိုတောက်ရမယ်ဆိုတော့အားလုံးပဲဆက်လို့ပြီးကြအောင်ကြအားလုံးပဲတက်တာดูมั้ยนะเกลือออกมาเว้ยดูนะไม่ใช่นะไม่ใช่ไม่ใช่เงินจะหาอยู่โอเคๆอ๋อสมมุติไอ้ช่อมันขึ้นหมดเนาะปู่โอเคงาบาละจะบาบาไม่ปล่อยไปไอ้ป้าโอเคงาบาเล่นด้วยกันนะโดนแล้วโอเคละซ้อมไหนตัวก็จะสบู่นะก็ไปซื้อยินตัวตอนนี้ลูกจบไปแล้วครูเอลเลจิแฟนสรดีเหรอมันแล้วบอกไม่ใช่ไม่ใช่มูยมันแล้วบอกช่วยด้วยช่วยด้วยไม่บอกเปล่าเยซูโล6กว่านี่อ่ะงาบอกแล้วเดี๋ยวนี้ท่านจะรู้นี่ดาเนี่ยพูดโซดาเลยบอกว่ามาดิตะเผ่ลงแม่แบนอ๋อครับไม่ใช่ไม่ใช่อืมแล้วเนี่ยเหมือนจะชื่อโซเฟียเนี่ยตกคาเลยนะ